ဟိုဘောဇက်ကဟိုမီလီယံတက်ကအဲနင်းစီကိုကျော်ပြန်ပြီးတော့ပုံဖော်တာလေအဲဒီကားရင်းမှာပုံဖော်ကြည့်လိုက်တဲ့ခါကျတော့ဟိုမင်းသားနှစ်လက်ပါအဲနှစ်လက်မတော့မဲ့တစ်လက်ကိုနှစ်ချမ်းခွဲလိုက်တာကျွန်တော်ပဲနှစ်ယောက်ဆိုအဲ့တော့ဟိုပြီးတော့ဟိုကိုဘွားဆိုတာဘယ်သူကဘယ်သူကိုဘွားလဲဆိုတဲ့ဟာလေးကိုပုံဖော်တာပေါ့နော်အဲ့လိုပုံစံပါရင်ခုန်မှုတက်လေး challenge ပေါ့နော်တကယ်ကိုဟို challenge ပါပဲကျွန်တော်တို့ကတော့အဲဟိုတရုပ်ဆောင်တာဆိုလဲနှစ်ယောက်လုံးကလည်းဟိုနည်းနည်းစိုးရဲကောင်နေဆိုတော့ဟိုနှစ်ယောက်လုံးကတယောက်ကလိမ့်မာတယောက်ကဟိုစိုးရဲကောင်ဆိုလို့ရှိရင်ဂိုက်တာအရန်ကွဲတယ်လေအခုကနှစ်ယောက်လုံးမကွဲဘဲနဲ့ဟိုပြန်ပြီးတော့ဟိုဟိုဘက်ဒီဘက် shuffle လုပ်လိုက်တဲ့အချိန်ကြာလို့ရှိရင်လည်း item တွေကဟိုတိတ်မကွာတဲ့အလူဆိုတော့ဒါပေမဲ့အဲ့မကွာတဲ့အထဲမှာကွာအောင်လုပ်ရမှာဖြစ်နေတာပေါ့နော်အဲ့လိုဆိုတော့နည်းနည်းတော့ခက်ခဲပါတယ်အဲ့တော့ကိုမင်းကိုပဲပုံရထားပါတယ်အစိုးရတကောကပိုခက်ခဲပါလိမ့်မယ်ဟိုအစိုးရကကြတော့ဟိုကျွန်တော်ကမင်းသားတချင်းဆိုတာမဟုတ်ဘူးအစိုးရဖြစ်ရမှာပေါ့နော်အဲ့ဒီအဲ့တော့ဂီတလောကအနေမှာပြည့်ရမပြူအောင်အဲ့တော့ဟိုဂီတတီးရဲ့ကော့တေကိုင်နာအစအဲမိုက်ကိုင်နာတချင်းဆိုပုံဆိုပေါက်ကအစအဲ့ဒါရအစစနစ်တကျလေ့လာပါတယ်ဒီကားမှာ art ဆိုတဲ့ music band ပေါ့နော်ကဘာမြေဆိုတဲ့ music band လေးကကျွန်တော်တငယ်ချင်းတွေစုဖွဲ့တာအဲ့ဒီ music band ပြည်ပြင်ဖို့ drum သမားဆိုလဲတရုပ်ဆောင်ကျွန်တော်အောင်ခင်မင်းကမင်းပါနေပဲအဲပြီးတော့နောက်ထပ်ဟို Charlie ပြီးတော့ဟိုကောင်းဆက်သွေးအဲသူတို့ဆိုလို့ရှိရင်လည်း music နဲ့ကသူတို့ကတီဟော်လိုလောက်ပဲတီမီခေါင်းမိတာရှိရလေ electric guitar ကြောင့်ကျွန်တော်တို့က music band အဖွဲ့လို့နေတိုင်းသွားခြင်းရတယ်ကျွန်တော်တို့မှာနေတိုင်းကိုသွားခြင်းရတာကျွန်တော်ဆိုဆိုပုံဆိုပေါက်ကဘယ်လိုဆိုရဲပြီးလို့ရှိရင် guitar သမားရဲ့ mood တွေကဘယ်လိုတီးရဲအဲ့ဒီဟာတွေကဆိုကျွန်တော်ကနေတိုင်းကိုသွားခြင်းရတာအဲ့လိုမျိုးဟို music band တခုအစ်စ်ဖွဲ့တယ်လို့စလုံနေရတာဟုတ်တော်တော်လေးဟိုပေါ့စူးစမ်းမှာပေါ့နော်ဒီကလည်းဟိုဟိုကဘာမကြော်ဘူးဆိုပေမဲ့လည်းဟိုကိုရဲ့အလုပ်ပေါ်မှာဘယ်လိုတစ္ဆာရှိအောင်ဆက်လုပ်လဲဆိုတော့ဟောအဲ့လိုမျိုးပါ